Yarkin Jesus of Shoes at Chimomare. Didn't look about on a coin, you go, Yarkin in Saint Pedro Jow, Namaro Chimone. The Gabe at the Darema, Nokubadoha, Shungway Town Down Demagata, Tayu, Tambushi, eh? Genovia Chishima, Mikwele, Sede. A mane, a mango, pine chubby, pinine, Mapiaule, nine, at that darigo. Poaching queen be beyond the pinine. Hallelujah. Tiago di ne. Miadi chayare, that they can jetile chayare. Pialkin already Tonya Dama, a lolo de Sarago, miare. Tari along the Pialkin Jesus of Chumamari. Tiari go chila, and did then have Payakin chomp his Rago Naliare. Hallelujah. ခဏလေးစတောင်းရအောင်ဖျက်ရှင်နာမတော်ချီးမွမ်းပါတယ်ရှင်လင်းစွာနှုတ်ကပတ်တော်ကိုခံယူနိုင်ဖို့တန်ရှင်တော်ဝိညာဉ်တော်ဒီမှာစားပါလက်တော်ထဲမှာအနံပါတယ်ယေရှုပြုပါမိကြောင့်စတောင်းသလိုအရောက်တိုင်းရဲ့အသက်တာထဲမှာကောင်းခြင်းမင်္ဂလာဖြစ်ပါစေဖာယေရှုခရစ်နာမ၌ယူသေးစွာစတောင်းပါတယ်ဖာဗျာအာမင်ဒီနေ့ကျွန်တော်ဗာအားပေးခြင်းလေးဆိုတော့ဘဝအသက်တာမှာဆက်ရောက်တာနဲ့ကိုရောက်တာမတူ တချို့ကဆိတ်ရောက်တယ်လူမရောက်ဘူးတချို့တွေကျွန်တော်ပြောတယ်ဆရာရေဖះเจ้าမလာနိုင်ဘူးစိတ်ကတော့ဖះเจ้ามาပဲကျွန်တော်လည်းသူပြောနေလို့လေလို့ငါနေတိုင်းပဲထမင်းကျွေးတယ်လို့စိတ်ထဲအနေကိုယ်တိုင်တော့မကျွေးနိုင်ဘူးဘာလို့လဲမသိဘူးဆိတ်ရောက်တာနဲ့ကိုယ်ရောက်တာမတူဘူးမတူချက်တော်ကြီးကိုမောင်းတော့မှ သမီးကြီးစာစိတ်တရားပဲလက်ထပ်ပြီးသေးကြပါလားမရဘူးမလေးဖုန်ပြောရင်းနဲ့တော့လက်ကရောက်ရောက်သွားအနားမှာမရှိဘဲနဲ့လက်ကပြောကျင်တဲ့အဓိပ္ပာယ်ကဖယားသခင်ကစိတ်ရောက်တာတခုတည်းကိုမလိုချင်ခမဲတော်ကလည်းကျွန်တော်တို့ကိုချစ်တယ်သူရဲ့စိတ်ကတော့လေကျွန်တော်တို့စီမှာပဲယေရှုတော်မလွတ်ဘူးဆိုရင်ဘယ်လိုလုပ်မလဲ တူနော်ယေရှုကိုယ်တိုင်ရောက်လာတယ်ဟာလေလုယာရောက်လာတယ်စိတ်ရောက်တာနဲ့ကိုယ်ရောက်တာမတူဘူးဒီနေ့ကျွန်တော်တို့တရားဟောချက်တွေတော်တော်များများကိုလည်းယူကျုပ်တွေမှာအင်တာနက်တွေမှာကြည့်လို့ရဖခင်เจ้าတွေကလည်းဓာတ်ရိုက်လွှင့်တာရှိ ကျွန်တော် MCA မှာ Thailand မှာဟောတော်ဝါဆိုသူတို့ဓာတ်ရိုက်လွှင့်ဆရာတော်တဲ့ဓာတ်ရိုက်ပဲတဲ့ပြီးမှအတ္တလုံလို့မရဘူးတော့တဲ့ကြည့်ချက်ပြောတယ်ရှားတယ်ကျွန်တော်တို့ကငကိုကလေးကဗမာပြည်မှာမွေးလာတာအကျင့်ရှိပြီးသားပြောရမယ်ဟာတော့မပြောဘူးတော်ယုံတိုင်အောင်မပြောရမယ်ဟာဆိုပြောမနေနဲ့တော့အမေရိကန်မှာကြီးတဲ့လူမဟုတ်ဘူးလေ ဗမာပြည်မှာကြီးတဲ့လူဆိုတာလေအိုးဗဇက်ကအတ္တိလုတ်ပြီးသားပဲဟင်းနဲ့နီးတယ်တိတယ်အခမသိရင်ပဲဟင်းစားတချို့လူတွေကသိကြမှာသိမှာပေါ့နော်ပဲဟင်းဆိုတော့ဗမာပြည်မှာကြီးတဲ့လူကသိတယ်အဲ့ဒီတော့ဓာတ်ရိုက်လွှင့်တော့တချို့လူတွေဘာပြောလာလဲဆိုတော့ ဖျားเจ้าနောင်ကိုနေတဲ့မြို့တွေမှာဖျားเจ้าနောင်မသွားတော့ဆန်ဒေးဆိုရင်အဲ့ဒီယူကျုပ်ပဲတိုက်ပြီးကြည်လိုက်တိုက်ရိုက်လွှင့်နေဟာတွေပဲနားထောင်လိုက်တဲ့ခွန်အားယူလိုက်တယ်တချို့တွေကျွန်တော်ဖုန်းဆက်ပြီးမေးတယ်ဖျားเจ้าမသွားပဲနဲ့စွတ်တောင်းစီဝဲတွေမသွားပဲနဲ့အိမ်ကနေပဲတီဗီရှင်းမှာထိုင်ပြီးဖျားရှိခိုးရင်တခါတလေပိုတော်ကောင်းနေတဲ့ဘယ်သူမှလည်းမမြင်ရတော့ဘယ်သူမှလည်းတော်တာမထ
Tu alungwe miyai pepi ba mira. Tu alungwe o lama kange chobyo daare nga lama kande u ayyipsi meelu. Kanane pepi ma naunda ya ni masoro. Tachori dayai tamisa ima tuero alungwe pepi mire. Chano piore te ya ya gai nao apie chano kankwa paarelu. Kankwa te. Papilule. Payaga koba yaupo piyadike anu shire. Hallelujah. Say Pemogu, Koba Yawama Kule Yawama Raimada Yichi
ပါကြောင့်လဲဆိုစိတ်ရောက်တာနဲ့ကိုရောက်တာမတူဘူးအကယ်၍ခမည်းဟာလေးဖြတ်နေတယ်ဆိုရင်ကျွန်တော်မပြောပါဘူးခမည်းမရောက်နိုင်တာကိုကျွန်တော်နားလဲပါဘယ်နဲ့ကိုခန္ဓာအကောင်းကြီးရံပြင်းမယ်ဆိုရင်မိုက်တန်ဆန်နဲ့တောင်ရှင်ထိုးနိုင်တဲ့လူတွေဘယ်နဲ့ဘုရားကြောင့်မရောက်နိုင်ဘူးဆိုတာမဟုတ်သေးဘူးဘုရားရှင်ကိုယ်တိုင်က ဘယ်လိုအလုပ်လုပ်တယ်လဲဆိုတာကိုဒီနေ့ကျွန်တော်ဝင်ခဲ့တယ်ရှင်လုကာအခန်းကြီး19ထဲမှာယေရှုဟာတရက်တော့ယေရီခေါမြို့ကိုသွားတယ်ယေရီခေါမြို့ကိုသူသွားတဲ့အခါမှာဟာအဲ့ချိန်မှာယေရှုကနာမည်ကြီးသွားပြီလူကလည်းနာမည်ကြီးတဲ့အချိန်နဲ့မကြီးတဲ့အချိန်ရှိတယ်လေ နာမည်မကြီးခင်ကတော့ဘသူမှလည်းအနာမမရှိဘူးချစ်လို့ယူထားတဲ့မိမတော်မှမရှိဘူးနာမည်မကြီးခင်နာမည်ကြီးလာပြီဆိုရင်တော့ဘာဖြစ်လဲဩဝိုင်းနေပါဗောဟိုကတယောက်ဒီကတယောက်အမျိုးမျိုးဗောယေရှုနာမည်မကြီးခင်ကဘသူမှမရှိဘူးခေါ်တော့ခေါ်ယူရတယ်ငါနောက်လိုက်ခေါ်ရတာငါနောက်လိုက် ဒီလိုသွားရလေဒါမဲ့ကာနမြို့မင်္ဂလာဆောင်ပွဲမှာရေကိုစပြည့်လှုပ်ပြီးတဲ့နောက်ပိုင်းပြီးပါလေရောအနာမှာလူအုပ်ကမခွာတော့ရေကိုစပြည့်လှုပ်ပြီးတဲ့နောက်ပိုင်းဟောအုပ်လိုက်သေးလိုက်အုပ်လိုက်သေးလိုက်အုပ်လိုက်သေးလိုက်သူ့နောက်လိုက်တာခေါ်လဲလိုက်တယ်မခေါ်လဲလိုက်တယ်အုပ်လိုက်လိုက်တော့တာ ဆိုတော့အခုသူကနာမည်ကြီးနေပြီယေရီခေါ်သွားတဲ့လမ်းကျောမှာသူနာမည်ကြီးသွားပြီအဲ့တော့အလူတွေကအုပ်လိုက်လိုက်တာဟာတတိကျတယ်စကဲအရက်ပုတ်ပုတ်စကဲကတတိကျဟာယေရှုလာတယ်သူတွေ့ကျင်တယ်တကယ်တော့သူကလမ်းပေးစေတဲ့မဟုတ်ဘူးတကယ်တော့သူကအခွန်ကောင်းအရာရှိတယောက်ပဲ ယေရှုကိုတွေးခြင်းနဲ့စံတရှိတယ်ပြပြတယ်ဒါနဲ့ပဲခရစ်တော်ကိုတွေးဖို့ဆိုပြီးတော့တခါတည်းယေရှုလာတဲ့လမ်းကိုသူသွားတယ်ဒါမဲ့လူအုပ်ကြီးပြည့်အားလုံးကြည့်တယ်ပြည့်တယ်မတော်နိုင်ဘူးအယက်ပူတယ်လူတွေကအယက်မျက်နှာသူယေရှုကိုမတွေ့နိုင်နှလုံးသားရှိတယ်နော်နှလုံးသားကခရစ်တော်ကိုတွေးခြင်းနဲ့ခရစ်တော်လည်းမသိဘူးလား သိတာဗောတွေးကျင်လို့ပဲလာတာလေအယက်ပူလို့မတွေးနိုင်တာသူ့အမားမဟုတ်ဖန်ဆင်းရှင်အယက်ပူတာတော့ဖန်ဆင်းရှင်လောက်တာတဲ့ကိစ္စသူမတတ်နိုင်ဘူးသူမတတ်နိုင်ဘူးဒီကိစ္စသူတကယ်တွေးကျင်တယ်လေစံသရှိတယ်လေတကယ်လာတယ်လေအယက်ပူတာတော့သူပဲတတ်နိုင်မလဲဒါကိုတော့ပိုင်သူ့အပိုင်ကသူလာပြီးပြီနော် စိတ်နှလုံးလဲရှိတယ်ကိုခန္ဓာလဲရွှေ့တယ်လေဒါပေမဲ့မတွေ့နိုင်တာကိုတော့အပိုင်နှလုံးသားကိုသိတဲ့ဖရာမှန်ရင်ရှိတဲ့နေရာကနေကျွန်တော်စီတာဝင်လာခဲ့တော့ကျွန်တော်စံငတ်တယ်လीကျွန်တော်တောင်းတတယ်လीကိုတော့သိတယ်လीသိတယ်ဆိုကျွန်တော်မှမလာနိုင်တော့တာအဲ့ဒါကိုကိုတော့သိကိုတော့ပဲလာခဲ့လိုက်တော့လीသူဘက်ကအဲ့ဒီလူအုပ်ကြားထဲမှာဆက်ပြီးနေမယ်ဆိုရင်နေလို့ရတယ် မေလို့ရတယ်သူမမအောင်ဘောသူတကယ်ထွက်လာခဲ့ပြီမဟုတ်လားတကယ်တွေးကျင်တယ်မဟုတ်လားအယက်ပုလို့မတွေးနိုင်တာသူမမအောင်ကိုတော့နှလုံးသားကိုတီးရှိတဲ့နေရာကနေကျွန်တော်ဘက်ကိုစကားတခုံပဲပြောလိုက်ဇက်ကဲထွက်ခဲ့လို့ပြောလူသူကသူရှင်းပေးလိုက်လူတွေတော့သူရှင်းသွားမယ်သူထွက်လာလိမ့်ရှိတဲ့နေရာကနေသူကသူထားပြီးတော့နေမယ်ဆိုရတယ်နော်နှလုံးသားကိုတီးတဲ့ဖရာ ဒါပေမဲ့လေစိတ်နှလုံးရှိတာနဲ့ပဲမကျေနပ်နိုင်ဘူးလူကကြံဖန်တော့တာမရဘူးတွေ့ကျင်တယ်တွေ့ကျင်တယ်ကိုရောကိုတွေ့ကျင်တယ်အယက်ပူတယ်မမြင်ရဘူးမမြင်ရလဲတွေ့ကျင်တယ်ငါမတိုးနိုင်ဘူးမတိုးနိုင်လဲတွေ့ကျင်တယ်ဘယ်လိုဖြစ်ဖြစ်ရအောင်တွေ့မယ်ဟာလေလုယာမဖြစ်နိုင်ဘူးမရဘူးမဖြစ်နိုင်တာမလားမပြောနဲ့ငါတွေ့ကျင် နှလုံးသားဟာတောက်လောင်လာရင်မရဘူးနော်မရဘူးကြီးလိုက်တိပင်းတိပင်းတွေ့တဖမ်းမင်းဟာအဲ့ဒီပေါ်တက်သွားမင်း
Luha Sanda Shi Shapwiri. Masha shot a Nilan at Japan. Lucerali Sanda Shi Lai. She met a Lutia Hapama, my Jim Machine. Tenot then at that put it. I did my Jim Machine, tell you, come what? Sing it there, Jim Machine below lower. Tanetoa Larret makes with your two alley eight, my ten at that. Jonathan Edgy, come at two at Papio Leso. She is young and ye. Generalize ye shall, but Luta Wamele, but my ye shim. Two Papio Leso, Napiopin or coal line. I didn't Napiok on coal like be at our Pesawa, my baby, or any how near lines ye turned it. Napiopin a coping yet. My shashaun shall know. Sandashi like Lucera. Seke tapambe do it. I got that door. Takero to a yashi te yao. Tama take a crypto to a genti dainila. Manebu say she that diamondu kokanaba shulari. A pimbot that door. Tana yeshu lale layo. Tau shao yeshu a lan shaula. Shout there, shout there, shout there, shout there. Mayabu no, shout there. Tau shao yeshu shout. Mayabu. Tapambe mo tu cholomia. Cholomia tu yadwara. Yeshu yayin takuku piete. Chenkai lu yadambo. Yeshu yayin takuku piete. Tamachi, tau lao nire na launda. Ari lugu chodwalu miyao yeshua. Yeshua che langu zakeye tau lao nena launda aswege apalai lu yare. Hallelujah. Chetonyi kumonama. Adi Yeshu cholo miyao. Chachinye. Sake. Nyamiansi. Me ayma ngate me. Tu miya payda mo. Tu atu piyan payda. Tu sanye no. Kwa ku payda. Sake tu payda mo bu. Kwa ku payda. Me ayma ngate me. Yeshu ku payjene lu miyayi. Sake ma pay babu, tu tu miya le chai da mo, pay le ma pay ye babu. Tame teke tau lao ne apokha pire, teke kokha na ba yau la ye. Apiyang kayi ma koro ga tu ne piyang ba doare, hallelujah. Piyang ba doare, tu te re, prema tu achei piyam le sura, yeshu ga tu bama achei piyam le sa tu te re. Sake ne ba doare. I came a second in my getting in your day. Second at that, Pionne Dore, hallelujah. Do you a Piancaima Crito Pavari? Crito did I Piamalo like Bruno, Chetoni Gumonoma? Any Yeshu Nama, Lua, all I see there. Lula, my Pionne Bau, second the out with young lady, hallelujah. Second the out there, do you at that to Chabot? Pajone. Say pepara mo bu kokanaba pare zagaya. Kokanaba pare mo chitonyi kumonuma. Say na lobe mo bu kokanaba pare. Paya dine payashi no gubadone pata laye. Say kibe mo kokanaba babulu. Say ba ku yao. But you are say be yao de kuwa de chania yao. Chino. Sagamo, Saipa, Koya, Kokanara, I mashi. Eddie Kama, over 2 years that up, young Lela. Sagera, Pilo Tuelo Yareno, Naga, Sanga Dabe, Korole, Nalonda, Tire, so ye, Gatinia, Tidon, Yoni, Koro Tibo, Kaumare, Naya Puni Rale, Nama Belolo, Koro, Twinamele. Lu ji a pai ni da o ko do nga na lou da o ti bi da be tu be la tu thi do bo nga lou nai na da a kong be twe lo ya de no a kong mo bu ne ne that bi lou nai ba de de lou ya o a pin shi ye tat lai di lo pyo lo khristo ko twe ko a lo a pin bo tat cha lo san tu ma so lo ba o di lo ma so lo ba na le si chin na ga Kamiya nao te nene lo na ima dire. Ara gu tabi lo wa. Kredo ne titi mu tabi kamiya poka pe na ima dire. Tabi pe wa.
အောဘပြရှင်အလုံးလုံးလာမယ်ဟာလေလုယာအဲ့ဒီကနေပြီးတော့မှအဲ့ဒီယေရီခေါမြို့မှာပဲနောက်အဖြစ်ပြက်တစ်ခုရှိသေးတယ်အဲ့ဒါကတော့ရှေမာကုခရစ်ဝင်အခန်းကြီး 고고고ဖိုက်တယ်ဆိုတာကိုပြောပြဇကေယယေရှုကိုဖိုက်တာမဟုတ်ယေရှုကသူ့ဖိုက်လိုက်တာမိမငါတဲ့ကျွန်တော်လဲကျိုင်းတုံမှာကိုယ့်ကိုဖိုက်တာဂျုံဘူးတယ်ကျွန်တော်အိမ်တိမ်မှာတဲတယ်ကျွန်တော်နဲ့တွဲတဲ့ဆရာတယောက်ကကျက်စာတင်တန်းသွားပြီးတဲ့ဆရာတယောက်ကမနေ့အစောကြီးခလေးလေးတယောက်ကအီချာကွေးနဲ့လက်ဖေးလာပို့ သူဘာပြောလိုက်လဲဆိုတော့ဒါဘသူပို့ခိုင်းတာလဲဆိုအမေပို့ခိုင်းတာလေနင်းအမေပြောလိုက်ငါတို့ညကြရင်ညစာထမင်းနင်တို့ဤမှာလာစမ်းကိုယ့်ကိုဖိတ်လိုက်ကျွန်တော်ပြောတယ်ဘာလို့သွားဖိတ်လဲကိုယ့်ကိုအာနာဇာကြီးအပြင်မှာစားလဲရတယ်ကိစ္စပြီးသူတို့ညာအဝေးနဲတဲ့ခကြီးမဟုတ်အာရတယ်လေဒီလူတွေကအာနာဇာမလို့တဲ့အာဆရာအမနာလဲကျွန်တော်အာနာတယ်ကွာအဲ့ဒါနဲ့ ထူးပါဦးလက်ဖေးတောက်ပြီးတော့ညကြတော့ညစာသူတို့ဤသွားစားတာပေါ့သွားတော့သွားတော့အဲ့ဒီအိမ်ရှင်ကလေကော်ဖီတိုက်လိုက်ဂျီနွေးချမ်းချပေးလိုက်လက်ဖတ်တုပ်ချပေးလိုက်ဆရာကြီးလို့ချင်းဒီမကောင်းဘူးလို့ဆရာပြောတဲ့ကလေးကသူ့အမေကိုမပြောဘူးထင်တယ်လို့မှောင်လဲမှောင်လာပြီးသူတို့လည်းမစားဘူးငါတို့လည်းမခေါ်ဘူးလို့ငါတို့ပြန်ရင်ကောင်းမယ်လို့ မဟုတ်ပါဘူးတဲ့စံပြာဒီလိုပဲတေးဆိုလည်းပြတာပဲမိုးချုပ်လာပြီသူတို့လည်းမစားဘူးငါတို့လည်းမကြွေဘူးပြန်ရအောင်ကလေးမပြောဘူးတဲ့နဲရတယ်ဒါငါရဲ့မိတ်ဆွေအရင်ချာတွေငါပြောရင်ရတယ်ဒါနဲ့ပြောလိုက်ပါလျော့ဆီယမ်ဆီယမ်ကလေးကျွန်တော်တို့ကိုလက်ဖေးလာပို့ပြီးအိပ်ပြန်လာတော့ဘာမှမပြောဘူးလားမပြောဘူး ကျွန်တော်မှားလိုက်တယ်လေမပြောဘူးလားမပြောဘူးကျွန်တော်ပြောတယ်မပြောနဲ့တော့ပြရအောင်ရတယ်တဲ့ဒါငါတို့လူရင်းနေပဲပြောစရာရှင်းရှင်းပြောမယ်ငါပြောလိုက်တယ်လေဒီညထမင်းလာစားမယ်ဆိုဟာနင်ကထမင်းစားမယ်ဆိုဆရာတို့ကလည်းစောစောပြောပါလားခလေးပြောလို့ခလေးကမပြောရင်လည်းလာကလေးကပြောပါလားအခုလက်ဖေးတွေရောလက်ဖတ်တုပ်တွေရောကျွေးလိုက်ပြီ သူကမြအင်ရှင်လဲလက်ဖတ်တုပ်နဲ့လက်ဖေးကိုနှမျောတော့ပောက်ပါလေလက်ဖေးလဲတိုက်လိုက်ပြီလက်ဖတ်တုပ်လဲကျွေးလိုက်ပြီကဲကဲဆရာတို့ကိစ္စမရှိဘူးအခုကျွေးမယ်ရတယ်ကဲကြက်ဖမ်းရအောင်ကျမဒီဘက်ကဆန်ကျွေးမယ်ကြက်လာစားတဲ့နဲ့ကာပြီးတော့မှဖမ်းလိုက်ကျမဟိုဘက်ဖမ်းမယ်ဆရာတို့ဒီဘက်ဖမ်းကိုယ့်ဟာကိုဖိတ်တယ်ပြဿနာ ตอนนี้จนเลิกกาตูเลิกกานกูกระเดะก็เนาะแจกไก่โบจောက်ตาเนี่ยไอ้เสียแหละตึกต่อราโหบักก็สั่นจ้วยพี่ม้องไล่ตาตูพั้นไล่ตาแจกก็ดับเบิ้ลเดละนะพัดนะกองมิไอ้เสียเมียนๆเอาอะตะกองลุกไล่เสียฮะ ความလုံးเนี่ยเนาะเอวงเกรีเสียดิจ้างซะไก่นาเวจ้วนเนี่ยไม่ทันเนี่ยแจ่พั้นเลยต่อเลยตรุท่านเนี่ยไอ้นี่มาซาย่อไอ้นี่มาซาซาเลซาปิตรุก็รอยินนี้เลยจนว่าไม่ยินนี้หูจนว่าเอ้เลยตรุก็ขินเลยเนี่ยยังโมชุล่ะโมว่าเลยหยอรอไม่เปลี่ยนเนาะดีมาไอ้เด้ไอ้บ่ไอ้มาไอ้ไล่บ่ ကျွန်တော်လည်းအေးဝင်ကြီးလှုပ်ရင်းနဲ့လေကျွန်တော်တို့ဘာမှသွားတိုက်တယ်မပါညာအိတ်အဝတ်မပါလဲအိတ်သက်သွားတယ်ဟိုသွားဒီသွားနဲ့လေကျုံနဲ့နေရာအိတ်အဲ့လိုပေါ့ဒီမှာပဲအိတ်လိုက်တော့အဲ့ဒါနဲ့အိတ်တာပေါ့ကျွန်တော်ပြန်ကြည့်နေသူကလည်းအိတ်လိုက်မယ်မိုးရွာတယ်ဆိုတော့အိတ်လိုက်အိတ်လိုက်တော့သူကတာဖို့ဆီယာမဟုတ်ညကြတော့ခလေးမွေးမဲ့လူကလာရော့
Siama, siama, maima baina de zuro. The gari bari point. San I don't have mwira mare binyavere. To a pianum pido little sega ma to a mabe kare like gari bari ka. Kabi kale mwe wolo. Kuhaku paite piatana. General Bakama, eighty Bakama, Kalemwe to Mayma, let a yalo, Eric Baiti, the Mayma, let the Yau Seda, the Yale, Yamama, no to live. Whenever when I move to Kate Bome, and I need a stop or Siama, Siarore, Elo Yanade, pay Yamaro, the law on it. Ailo miyame tu du la ape re. Tene baiji de meima belu ape mle. Chanza rema taito no sos rashide. Alaga tachave taito nte da. Ti baiji de piyadna belu ape mle. Chanoa aidoa indaum chade lulu. Chenaposo, Chapure, Yan Yamu, or FMPO Yare, and I paid that day. Chenone Torres Yatra Dio to blow up him, Legend of Cesar to our Campiani, to your Janet, and if I give them, may my young Janet time below. Cheno Chile to blow up him, no capatone, up him. Alapiasin tanai ne ayaya rainbow banya omlahbo. Chenolechi. Betua. Tadami shire, inang shire li. So tua. Api dade tu maima klemura tu api nija. Tu api dade. Chenuaro aidoa inang shire mdi. Tu chenolechi la. Api la. Oh. Atea maima o apiani. Di seya api la. Hey. Hey. Hey! Lobby! Lobby! Tu a piani! Pamalo ba kole esero, ala nye kure lupo! Eri chama ti doare, o eri niyama, piaki tanayne, ayaya rangu, alo ama peyao, nye kuwala! Atea Mayma, Kalemwevi, Dametua Nilo Mabimu. Tane Atea Tabuasia, Mapian, you are a Toro Mwebibi. Kalea made that to up for Tripian. Eddie Garega, Geno Boama. Eongeli to aye, Edilo ain't it that he tabi shown him. Mateo Yaldane a year meare, a low guy in Bale Tapuasia Mazu, ain't Biano Canani, Danyalo, up India. Follow you. Hello, Yeshu, Chi, talk to pay like the Gabe. Saiko, Kokanago, Kritone, Tituichinu, Shuilare, Tita Mapiania, Payashi, and over to net to Pagari. Doti be Piaule Pimatuia that are two charging for Kansalaya. Hallelujah. Every year he called me over. Now the Jay, Jesu Piala, Jesu Kaisi. Every year go to Are Kama. Shimaku can eat the say and a laser chugging as a nima. Jesu Lare said the dealer, Chiao Luriga, oh, Pepe. Ha! Tane Erima, the Rousati Yoshi. Two party male court. Trousa, Mexican. Trousa, Mexican. Mammy out. Tane Tua, Mexican, be men not jarily. How do you, Pinera, Papita, eh?
Bia Luria Piore, eh? Yeshu Lalo, hey, I don't know me now, let's see a bit. Yeshu Lalo, Lurega, yo, Pinera. I lule pare, yo, Emma. Panet, Rosa, ha. Yeshu didn't a child. Touch your own. Taway Taro, Yeshu, a chinoco came out an arrow mover. Oh, Lurega, Yeshu, look your day. Taranza Babiole. Tawe itaro Yeshu lo luria pira Tarauza yaza wenga asati Nyoyo asati de tuila Lurega Yeshu betira no Tarauza ga motu be nyoyo ga ladle Tawe nyoyo ga senta lada Ara asatu ti Tawe itaro Yeshu chano go kema tanaro muba Tawe amyore ga keti shippo me satu ti de Luga kane bi met ti de Tino Piolo Miamine, Jotide Mapiobao. Tanabe Ludiga Palo Leso, Edit Miakao, Tatime, Pasepe, Mone, Hopi Piola, Hoga, Mauyu, Sojadole, Jasavadibu, Moga, Pasepe, Mone, Drauza, Tilo Piora, Takero, Ti Drauza, Sanganera, Tautanera. Chino, tu goluria piore maone, alo piore kama tunia ma kamia neji, neji sisaji, teye ari lude chuelo betu sare maula, tu go chuemwe nire lude, tu tau ipe nire lude ka tu go piore pisepe maone, tapi oye, nau la tau ipe umla, pero u, maula, amiera pe ni ja lude le, au, Piobi maone drauza maone roli tapi oye Yeshu ne tu mathi twe ge yin naw pasan taw ji ya mla pe ya ro mle mho la di drauza ngaro tait khain lo ma tait bu da jaw la taw maw thuk lai lu de ga ngauk pi pyo de ai chein ma ai drauza niya ga ne di lo twe lo ya de chano twe pya ko ro chano sangat de no Kurotide no, namli, chino ore no, kuro payatabe, balu bichamli, chaku chare, nakha oma chare piyamho, takha oi chare, tabyo maogi ngrega chino lo lumyo diniya ma sangha bhi ome surale, chiotide payamho ula. So chino takha re olai bhi, kuro chino si lagele, chino te mo onai mu, balu le, chino te oi me yao dumang, chino hao ni bhi. चनो प्यादना का हाउ ने रे लूरे तुरो सगा चनो नाम ठाउलो में आऊँ ना कुरो तुरो अबे चनो चुए मुए निराले पीले तुरो सीमा बे प्यांटाऊँ सामाले सुरो नाउट जाए ओबो सुरा चनो ने ने मप्सी नाइ मु तखा ओपी भी कुरो चारे कुरो लागे कुरो सगा तक हो चुए लाई चनो बगु चनो ठोल आलू याम तभी तुम ओलो में याओ Asita shire. Olo mayao asita shire. Tame ay drauza balo le tila. Ta yue hi chole. Hallelujah. Ma one no piyoro balo le. Ta yue hi chole. Pura oplai de. Toa. Nau la tau lu mapele nivo. Ta ve. Pura oplai de. Alu ole olai wo. Yesu chachin yato. Jeno piao bibi, Yesu ye ye taku kupi te. Alagam ye bu, tadau sa ye, tau lau ne nalunda. Menilai bu lurega tabi me sita shibi me, ada bu yau pau tolare. Hallelujah. Sita bi me yau pau tolare. Cetoh ni gua monuma. Ini kan Yesu ye. Produ gua koge. Hallelujah. Kotu go koge, ha, sake, tati me, meo Yeshu kore, tati me, meo Yeshu kore, ha, chachin me, weyong lup lai, pama luro nene kore, ay ma weyong chong ne lu jiri, amma nga chuta, weyong pip lai, pipi toa,
Tagaransu, Turu Juya Tamaima, any way you want, that I was our license local. Turuga, we young upon my mood, dear, a locaya. A locaya, Mosoma with it, a wit tata she there. Tate with it, a wit tata she there. Smaying with it, a wit tata she there. Sita with it, a wit tata she there. Tochanda with it, a wit tata she there. Tarauza with it, we got Tatashi. Tatashi, no? Tausaji, Adam, you whip him at Tausa. Tatana, Tausa, Lumia. Throw up. Ado, Huchi, Portugo, Cogelo, let your Balola. Keep like it, I owe you. A day we have had. Ada, whip it, Tausa, no? Palolo, like. Tutire, Natausazia. Not Tausazia Maloro Ada to Kong Kong Jone, Tajan to Piaplaida Kamiane Genoso Balloon Kuro Kore, where you took your cowbita Puello a simple APM and Mapi Piachoma Quello not, I say Pamet to Piadeno, Kuro Namatueno, Pialabi, Sake, Padime, Mingo, Yeshu Kore. Pima Lutia to Tueduare to Padua Hole Yago Papi Chine Miesi Nijine Mienduayo Hallelujah Hallelujah Chino Po Paula Bolure Chola Bolure Tamayuja Te Naute Tassin Tacho Bolure Ovare Asita Tureka Witwara Mapusine Ari asita u chopi oba. Sake lavare luo jare yau de kama nyai maneu. Ari asita u pian chore. Ta pambe go tatwari. Wini ye ama kamiaro tau launa. Watare asita ne tuye tatasin chobu abijine. Hallelujah. Hallelujah. Tine nokubato la bi kan yure tau yeta. Wandare, a poka shibare, do not eat it. A low caisare, poka, wee, jay, caisa, tie, tamie, caisa, a long an caisa, a poka shibare. Toto, a sita ne tui, touch your life, hallelujah. Touch your life, Chetoniko monoma, not the net, then that tashi, a luchari. A sita tui, chopi, my young guava. Dinition of Yoshi. Tinia poka pirago watare pianeka a sita tui tabi choba tabi choba tane yishu pati meye nyesi kane piatana babzele se sentu lai pati me tiro malobu koro chano go turo one rino say so go mi kanane koro gale piantua chano a piantaunsa I just throw my pay below loom. I don't look to know my aura, no, go to bed, be there, than a go to bed, genocide lala. Piolu Yareno Mohobu, any sit out, shout to a bar. Dinner Joji do the Hasaka party. Sanga party. Yet the night doing yet what did he? Mohobu, Cholage, hallelujah. Cholage. Now the sit to an economy, I over to the hallelujah. Sake sita tuire no luo cholare. Party me sita tuire no mayabu cholare cholare. Winye ye ama twain lying losao yine sita tuime. I diamond in it. I sita yao chova. Hallelujah. Aribo mapiashi a obo and namai lakana loka miyame. Tagunale sichi. Now tiao chao piojine. Shimagu kanji nga. Maku nga. Nasangagani, don't say lady. The Yacharo, I Nasangaya Apoma, Nasette Logani Chi. Ya Iru so that they ask you a mutioshi. To the mile, they rome, the mile, they rome. Don't cover it. She shoot the ring with Jan. Get ye shoot a call. Ya Iru Tiazia Mua, Malido, Twako, Kuro. Yazia Mutami Piro Koro Light Piro, Leto Sampi Light, Pitamilio Leto Sunlight,
tamile atat chan ta ya daw mi like khe ba tha ne be kho cha lai kho lo yesu lai la de tabe ri ne o lu au chi ya le o au te te ta kha de au lai te lai no lai la ra la le la yo ai ta tin go ya i ru ai ma yauk kin lan ta wa ma sanna ne twe twa na swa de mai ma ta tin cha daw hai yesu la me di lan ga phat ma sanna ne shi di twe twa na swa da shaw ga ma pyaw pa san ne le kaung bi taw taw le shaw ga ga le ma tat da bu po so yesu ta tin cha de kha ma yauk aun la de ya iru ai twa de lan ya iru si ma yauk khin yesu phat ma lan ma tu yauk aun la la de kha ma le lu auk ji a pai di tu ma la u la la de san na ne le cha ma ye ma kaung na lu auk ji o blo to ma le a ri na o yauk do yet twa ko do cha ma na long da ko do ti de no cha ma ma la da ma hauk bu no la de no cha ma yoga 15 ye mo bu 12 ne di lu auk ji o blo to ma le ကိုယ်တော့ကျမနှလုံးသားကိုသိရင်ကျမအဖိုးခါကိုသိရင်အဲ့နေရာနေကိုတော့ကျမဘက်ကိုတစ်ချက်လဲခဲ့နှလုံးသားကိုသိတဲ့ဖရာရှစ်တစ်ချက်တိုးရေးပွဲသိမ့်ဟင်အဲ့ဒီလူအောက်ကြီးအစီသားကိုကိုတော့လာခဲ့မခေါ်သူရောက်အောင်သွားတယ်ဟာလေလုယာအဲ့ဒီအစီသားသူရောက်အောင်ကြော်တယ်ချစ်တော်ညီကောင်မောင်နှမဝိညာဉ်ရေးရမှာစာငတ်တောက်လောင်နေတဲ့လူဟာအစီသားတိုးလိမ့်မယ်ရောက်အောင်ကြော်ပါကြောင်ကြော်ပါအဲ့အစီတောက်အဲ့ဒါကိုကြော်တာနဲ့ကိုတော်နဲ့ထိတွေ့တော့မယ်ဒီနေ့ပြက်တနာပါလေအစီတားနားမှာရက်သွားတာတော်ပြီငါလာတာပဲအလိုတော်မရှိလို့နေမှာပါတွားရော့တွားရော့အလားငါလာတာပဲဖယားတခင်အခွင့်မပေးဘူးထင်ပါတယ်တွားရော့စကဲမတွေ့ဘူးလားပြက်တနာလူအုပ်တွေ့တယ်ဘာတိမမတွေ့ဘူးလားတွေ့တယ်ငောက်ပြီးပြောတယ်ပါဆက်ပိတ်မအောင်တဲ့ကောင်စားအခုတွေ့တော့နာဆွဲတဲ့မိမဒီစီတာမတွေ့ဘူးလားတွေ့တယ်လူအောင်ကြီးပိတ်နေတယ်ဘယ်လိုတော့မလဲမရဘူးအဲ့ဒီလူအောင်တဲကိုအတက်တော်ပြီးမှယေရှုဝတ်လုံးတို့လိုက်အဝတ်တော်တို့လိုက်တို့လေတို့လိုက်ကိုယေရှုရက်တော်ရက်ပြန်ပြီတခါကိုတော့ရက်ပြီဆိုတခုခုဖြစ်ယေရှုကြော်သွားလို့မရဘူးပြက်ပနာကိုကြော်ပြီးမှသူစီလာတဲ့လူကိုယေရှုကခြံထားခဲ့လို့မရဘူးဟာလေလုယာဒီနေ့ဒီနှုတ်ဘတော်ခံယူနေတဲ့ညီကောင်မောင်များခမားမှာပြက်ပနာရှိကောင်းရှိဒီတင်တန်းကိုလာတဲ့လာရဲ့ဓာတ်နဲ့ပြက်ပနာရှိကောင်းရှိနေလိမ့်ဒါမဲ့အဲ့ဒါကိုတစင်ထက်ကြော်လိုက်ပါထက်ကြော်ပါကျော်ပြီးမှယေရှုရဲ့အဝတ်တော်ကိုတို့လဲတို့လိုက်ကောယေရှုရက်သွားရောတပည့်တွေကမေးတယ်ဘာဖြစ်တာလဲယာဣရုသမီးပေတော့ပါမယ်ဆိုကမှဒီမှာယက်နေပြန်ပြီအဲ့ချိန်မှာတပည့်တော်တွေလည်းယေရှုနဲ့တော်တော်ရင်းနှီးနေပြီဆိုတော့ပြောမနာဆိုမနာဖြစ်လာပြီလူတွေဟာဆရာနဲ့မရင်းနှီးသိပ်မပြောဘူးအာနာလေအရန်ရင်းနှီးလာရင်တော့ပြောမနာဆိုမနာဒီတစ်ခေါက်တော့ဆရာပဲရှင်းလိုက်ဖြစ်တတ်တယ်ခွလို့တော့တိုက်ဆိုင်ကြီးနေသွားပြီဖာနဲ့ဖာပြတာလေမေးတယ်ယေရှုယေရှုဘာပြောလဲငါကိုတစုံတယောက်တို့တယ်တပည့်တော်စိတ်ဆိုးပါလိရောဖာတို့လေသူများဝင်းအောင်တိုက်တာအရင်တည်းတို့တယ်ကြောင်းလာပြောတယ်ဝင်းတိုက်တော့ဘာမှမပြောဘူးတို့တယ်အရင်တည်းမဟုတ်ဘူးဝင်တိုက်တာနဲ့တို့တာမတူဘူးအခုတို့လို့ငါကွာတကိုးထွက်သွားတယ်သိပါပြီတကိုးကယာဣရုသမီးကိုစီမှာတောင်းရမှာလေဒီမှာတကိုးကထွက်သွားပြီဟဲ့ဒုက္ခဘယ်လိုလုပ်မလဲတစုံတယောက်တော့သူဟာယုံကြည်ခြင်းနဲ့ငါကိုတို့တယ်ထိုင်နေတော့မှခလေးမငါသမီးသင်ဤယုံကြည်ခြင်းသည်တဲ့အနာကိုငြိမ့်စေပြီဟာလေလုယာဟာလေလုယာ
ထူးခြားတဲ့ပုဂ္ဂိုလ်၃ယောက်ကိုကြည့်ပါသူတို့ခရစ်တော်စီမလာတာမဟုတ်ဘူးနော်လာရဲ့သားနဲ့ပြဿနာတွေ့တာတွေ့ရင်ပြန်မလဲနဲ့ထိုင်မနေနဲ့ကြော်ပလိုက်ဟာလေလုယာကြော်ပလိုက်ဟာလေလုယာဒီနေ့နှုတ်ကပါတော်ကိုခံယူရတဲ့ညီကိုမောင်တို့မာမြာလာရဲ့သားနဲ့ခမရရဲ့အသက်တာမှာအလုံးနဲ့ပတ်သက်ပြီးပြဿနာတွေ့ကောင်းတွေ့ ဝိညာဉ်ပိုင်းဆိုင်ရာမှာအသင်းတော်တွေနဲ့ပတ်သက်ပြီးပြဿနာတွေ့ကောင်းတွေ့လိမ့်ဗမာပြည်မှာဆိုရင်အတုပမချပေးဘူးတို့ဘာလို့ဖြစ်တတ်တယ်ဖြစ်တတ်တယ်ကြုံရတတ်တယ်ဒီမှာတော့မပြောတတ်ဘူးမတော်တဆတိုက်ဆိုင်ခွင့်လွတ်အဲ့တော့လာရဲ့သားနဲ့ပြဿနာတွေ့ရင်ဟာလေလုယာမကြခင်ခရစ်တော်နဲ့ခမညာ ထိတွေ့တော့မယ်ထိတွေ့တော့မယ်အဲ့ဒါကိုကြော်ပလိုက်ပါအဲ့ဒါကိုကြော်ပလိုက်ပါအအောပွဲအမှုကိုခင်ဗျားမကြခင်မြင်ရမယ်ဟာလေလုယာဒါကိုအားပေးခြင်းတယ်ဒါကြောင့်မို့လို့အဲ့ဒီသွေးတွနာဆွဲတဲ့မိမလူအုပ်ဆိုတဲ့ပြဿနာကိုသူရအောင်ကြော်တယ်ပါတိမဲဆိုတဲ့တရောင်စာအဲ့ဒီပြဿနာကိုရအောင်ကြော်တယ်စက်ကဲဆိုတဲ့ခွန်ကောင်း လူအုပ်ရဲ့ပြဿနာကိုရအောင်ကြော်တယ်အအောပွဲဖယားရှင်တို့တည်ခြင်းပြောင်းလဲပေးခြင်းကိုခံစားရတယ်ဟာလေလုယာဒါကြောင့်ဒီနေ့ရောက်လာတဲ့ညီကိုမောင်တို့မတွေပြဿနာတွေ့မယ်ရအောင်ကြော်ပါရအောင်ကြော်အအောပွဲဖယားကြီးအလုံးလုံးမှာဟာလေလုယာလုံးဝစိတ်တမကြနဲ့ရအောင်ကြော်ပါဖယားရှင်အဲ့ဒါကြော်တာနဲ့အမှဖယားရှင်တို့တည်ပြီပဲဖယားရှင်တို့တည်ပြီတည့်ရတော့ကျွန်တော်ကိုယ်တိုင် ပြဿနာတစ်ခုကိုရင်ဆိုင်ဖို့အဲ့ဒါပါလဲဆိုတော့ကျွန်တော်ညီချင်းနာမှာချမ်းစာတင်တန်းလုပ်ရင်းတင်တန်းမဲ့နောက်ဆုံးနှစ်ရက်လိုမှာစံကုန်သွားပြီစံရှိရောစားစရာစံရှိရင်တင်တန်းသားတွေဘယ်လိုလုပ်မလဲအဲ့ဒါပြဿနာပဲဒါနဲ့ကျွန်တော်ဆရာလူတွေကတချို့ကဘယ်လိုလုပ်မလဲစားစရာမရှိတော့ ဖျားရှင်အလုံးလုံးဖျားရှင်အလုံးလုံးမယ်လို့ပြောတယ်အကျွေးနဲ့သွားဝယ်ပြီးတော့စံစိန်ထားမလားညရေရစိန်မနဲ့ကြပေါင်းတာဟာမလုံးနဲ့အကျွေးတွေဘာတွေမလုံးနဲ့ဖျားရှင်တတ်နိုင်တယ်တကယ်ပဲမိုးချုပ်သွားပြီဘသူမှစံလဲမလာဘူးငွေလဲမလာဘူးကျွန်တော်တို့စံကုန်တဲ့အကြောင်းသင်တန်းမှာကြေမမကြေညာတာမကြေညာဘူးလေမကြေညာတော့ဘသူမှလည်းမသိဘူးမလာဘူးမိုးချုပ်ပြီ စိတ်ဆိုးတဲ့မိဖို့ကြောင့်ဖွဲ့တယ်ဆော့ဆော့စီစီတွေကဝယ်ဟိုအကျွေးနဲ့ယူပြီးတော့မှစိတ်ထားလိုက်ပြီးတော့နောက်မှပတ်စံပြပေးရတာစိတ်ဆိုးအာဖျားရှိတတ်နိုင်နေအေးအခုမိုးချုံမှသူများပတ်စံလာလူရင်လဲအခုမှစံဆိုင်ရပိတ်ပြီဘယ်မှာသွားဝယ်မလဲပိတ်ကုန်ပြီလေဆရာပဲသွားဝယ်တော့သူများကိုနှိုးပြီးတော့အဲ့ဒါပြဿနာပဲစိတ်တက်မကြနဲ့ဝိညာဉ်ရေးရမှာပြဿနာဖြစ်လာတယ်မလားအဲ့ဒါကိ
ไอ้มาเมมะมาอูเดไอ้นัมเบอร์ติติชอเสียสันตูไอ้มาเมมะมาอูเดไอ้นัมเบอร์ติติชอเสียสันตูหุเตนามเมเลมันนี่โนเดสันตอเวล่ะมวยบุเปเนญะเสนายีเปยปุเลยะถาปอวะฉายะถาปอกะนี่รอบ่ผิดนั่นเกเกถ้าไล่ถ้าไล่ไอ้นัมเบอร์เลมันเนนามเมเลมันเนสุถ้าไล่โอ้มีบ่จองพั่วดิเปียวโล อะไรสังไห้กูทับพี่มาเลตเวบีเจซือรอชิมอนพะยาชิอาออกบ่ลุขณะนี่รอหลุเตี่ยวยောက်ล่ะตุจิติมาลีอาลองไว้บีเจซือรอชิมอนเนี่ยบ่ล่ะพะยาทิคีสันน่ะไอ้เบลูรางาไอ้ตองปุบิเจซือรอชิมอนเอาไอ้นอกยောက်ล่ะเดหลุเตี่ยวกว่าจิน้าวกว่าอาเมนเลยสออะไรหลุตุ เอ้บลูแลบาญ่าไม่เบร้องอ่ะยောက်เลยอะคูเปยောက်ตาเด้
Oh, namatia ni lara. Siya ere, wale tare, ale nare. Pale, misaka, wale tare, ale nare. Chenore, namati ho, bama le lo tare. Ara, le tay biro ma sang, ai te lara. Ay ma sabu. Mocho do saigaga zeji lo, ainti matere, siya payaja ma kanatabu, polaida. Timaya, Jesuro, Chimabi, Aminetu, Neto, Tanaibu, Tangaro, Simabi, Time, be loaded low mobu. Mea le balos, Sane, Lunetu, Dumalale, Kaisam Shibu, Tenobio, Loa, Amnan, and Nice Low, Manaja, and Layuda, Anna, be Bene, Manamoli. Saigaga Tatarele, Mocho Luzichira. So Manaja Latedo, Amnane, Pesia Blue, Mobure, Chare, and Nay Bellurisra. Nay Target, Toego, Manaja Latedo. Chino, Chitonico, Monoma, Longam, Chinai Babu, Tabi met Yetana, Shibi met Jobi Yochiba. Hallelujah. ตัวว่าขะเหมียวพะยาศิอ้าอ้อบ่ลงลงเลยโมชุบเปียเฉยมิชิผู้พะยาทะคินอกุตตะไหนอะไรอฉิงก็แลพะยาอโซยะเลยฮาเลลูยาอ้าลูกพะยาทะคินตะไหนสาวตุกผะละยะเลลูเตียวสิตาบาทะเมนทุเวยิชิเดมาทะเมนทุเวยิอเมเรนชิเดมาทะเมนทุชะปิเจซรอฉิมวนปิมาซาไอ้สาวกะลีจินอผะยาพะยาลูเรียเปียวเด เฮ้ยมีพยาจุ้ยละมูนายงานดอกก็จุ้ยละตัวชิมวันเนี่ยพยาทิกินจุ้ยเลยเจสุตินเนี่ยพยาสิดาริยาเปียเลยพยาจุ้ยละมูนายงานดอกก็จุ้ยละอันนี้ลูกอะไรเปียเดพยาจุ้ยลูกงาสาระดาเวหวังเวขอเลยอะไรแต่ชดเจสุตินชิมวันหวังเวชิดเนาะตัวเวจารออารมณ์ชิมวันตัวเวจารอพยาทิกินายงานดอกอสุยากุอัตตุปิวปิโรจุ้ยเลยตัวเจสุติบาร์ อ่ะตู้เว้ยขอเลยตู้แลเนเน่แท้พยาแลจุ้ยแต่ชั่วตู้เว้ยไม่ชิมวันตะวันเว้ยเว้ยดาเว้ยพยาจุ้ยเลยดาเว้ยกูอ่ะไอ้ขันจุ้ยมุ้ยได้หลัวจี้งาพยาทิกินอะต้องปิ้วบีจุ้ยได้แล้วไม่ปิ้วพยาทิกินอะต้องกันเนี่ยงาก้าวจี้ไปบ่แล้วไม่ปิ้วอะลุชิตัวเราไม่เอาพยาจุ้ยเลย เนรไอ้ดาเวพยาจุ้ยเลยอาเมนเวอทุบพี่พยาจุ้ยเลยดาเวแต่ยะจ่าတော့ตูอาเมนแลปิยอคุ้ยฉีตัวตะบิตะคุ้ยมาวาบีเฟนาหลูเลตะวาวายีนี่พยาจุ้ยเลคุ้ยอาเมนทูตัวอะล่ะเนอะริหลูเลอะยาชะอะชะชะตะลောက်ตูเมียเกยเยนี่ล่ะเนาะบะลောက်เกยเยเกยเยสิทธิ์จ่าล่ะ จาบูอเมียฉิมวันเนี่ยตูเมียเกยเยสิทธิ์ไม่จาบูอเมียฉิมวันเนี่ยฮาเลลูยาทีนี้ขะมียลีคริยันจาเรมาเป็นไม่ฉิมวันเนี่ยเบเนียยอกๆซ้ายตองฉิมวันทีนี้คริยันเนี่ยแหละคริยันนี่เว้สุตินันนี่บาดิสุตะหยอกก็ฉิมวันเจนเนตุซากว่ากูตะหยอกแท้ไม่ยกจีตูฤจาเรยอกตัวฉิมวันไปล่ะละเพศัยยอกแท้ตะชาตะเงินจีเนี่ยไม่ยกจีตูฤบลูเลุล่ะ ข้าวสาลีจีชิมวันอะไรเชี่ยมาชิมวันแล้วมาเก้าที่รู้ชิมวันอะไรมาลงด่าเลยคนลงน้อยใจใส่เปียเปียตาตาชิมวันซะมาพาเชี่ยสิอาลูจะน้องคริสต์เอาอยู่ในข้ามา จนเอาคริสต์ยုံเนี่ยคำมาจนเอาตั้งไงจีนี่อารมณ์ไม่ยุ่งจีดูเลยยุ่งจีดูเลยเว้ยยังก็มาตัวเนี่ยตัวเองจนเอาชี้ชี้แม่เตียหัวเสียลงมาพิมพ์มาจนเอาชิมวันหนามอบูคริสต์ยုံเลยอ่ะจนเอาชี้ชี้แม่เลพิสันยองจนเอาชิมวันพิมพ์มาเต่าเลยดาเว้ยตัวเรียจนเอาจีคริสต์เตียวมันเบาจนเอาเตียวไปยุ่งจีดูตัวอารมณ์ไม่ยุ่งจีดูจนเอาจีน่าสุบาบิโอเลสจีโน่ผู้สันดูเลย
Maru tau do mere min phaya o tadin po la o. Po me. Po me. Ba ma shat sia. Mlo bu. Chit ton ni ko maung na ma. Pyatana shi de a la o jaw pi chi mwa. Hallelujah. Ai sit da chi mwa le pi yo khwe swe do. Ba lo lo de la khwe naw lai. Ai thamin thau naw lai.တကယ်တမ်းဆိုရင်ခွေးချီတဲ့ထမင်းထုံနောက်လိုက်ရင်မိမလားမမိပါဘူးခွေးနောက်ကိုလိုက်လို့မိတဲ့လူဆိုမရှိပါဘူးမမိပါဘူးဒီလောက်ညံတာခွေးရဘယ်မိမလဲမမိမှမသိဘူးလားသိတာဘို့သိရတာနဲ့လိုက်တာဘာလို့လဲသိလားအဲ့ဒီသူ့ကိုအဆက်ခွဲတဲ့လူတွေနဲ့ဝေးကျင်လို့ဖကြီးအဲ့ဒီစာအုပ်ရှိတယ်ခဏကြာတော့တော်တော်ဝေးဝေးလိုက်ပြီးတော့အချိန်ကာလတစ်ခုရောက်တော့လက်နဲ့ကြီးတဲ့ကြားတယ်လက်နဲ့ကြီးပြတဲ့အတန်ကြားချက်ချင်းပဲလန့်ပြီးတော့သူ့နေရာကိုပြန်ပြေးလာခွေးနောက်လိုက်ရတယ်လက်နဲ့ကြီးတဲ့ကြားလို့သူ့နေရာလဲရောက်လဲရောက်တော့ဘယ်ဟုတ်မလဲရန်သူပြတဲ့လောင်ချာဟာလက်နဲ့ကြီးဟာသူ့ထမင်းထုတ်ထားတဲ့နေရာမှာကြားတယ်အဲ့ဒီဘေးကလူတော်တော်များများသိသွားကြတယ်တချို့တွေရဖြစ်သွားအဲ့ဒီကြောင်စာအုပ်တုံးမှာရေးပြီးတက်ပြီးခံထားအဲ့ဒီပေသွားပြီးတော့မသေးပဲကြံခဲ့တဲ့လူတွေပါပြောလေသိလားသူ့ဖရာသူ့ကိုကဲတယ်ငါတို့ကဲရဲ့တဲ့ငါတို့ဒါပဲကြံနေတချို့သေသွားချက်တော်ညီကိုမောင်တော်မပြတနာနာမှာရမနေနဲ့ကြော်ပြီးချီးမွားဟာလေလုယာသူများတွေငါ့ကိုကဲရဲ့တဲ့အဲ့တော့ငါစိတ်ထရပဲချီးမွမ်းတော့မယ်တော်ပြီစိတ်ထရချီးမွမ်းရင်လည်းရတာပဲဆိုပြီးတော့မှမလုပ်ဘူးလက်တွေချီးမွမ်းနေဒါပဲဖယားနဲ့ပတ်သက်ရင်ခမည်းပြဿနာတွေ့မယ်ဒါမဲ့လက်တွေလို့လက်တွေလို့အဲ့ဒီຢာကခမည်းကိုကောင်းကြီးပို့ဖြစ်စေတယ်လက်တွေလို့အဲ့ဒီຢာကဘုန်းတော်ပို့ထင်ရှားလာစေတယ်လက်တွေလို့အဲ့ဒီຢာကိုသူတစ်ပါးတွေကကြည့်ပြီးခမည်းရဲ့တတ်သိခံချက်ကိုသူတို့ယူပြီးပြန်တတ်သိခံလိုက်မယ်ဘာတိမဲရဲ့တတ်သိခံချက်သူများမြင်သွားတယ်မဟုတ်လားဆက်ကဲနဲ့ပတ်သက်တဲ့တတ်သိခံချက်သူများတွေ့တယ်မဟုတ်လားတွေ့တုံနာဆွဲတဲ့မိမနဲ့ပတ်သက်တဲ့တတ်သိခံချက်သူများတွေ့သွားတယ်မဟုတ်လားကြံဖန်ပြောစရာမလိုလက်တွေ့မြင်သွားစေရတယ်ဟာလေလုယာဒီနေ့ချစ်တော်ညီကိုမောင်တော်မခမည်းဘုရားကိုဖယားရှင်တိုးတည်တာသူများတွေမြင်ပြီးတော့တတ်သိခံစရာဖြစ်လာမယ်ပြက်ကနာမှာယက်မနေနဲ့ရှေ့ကိုတလန်းတိုးပါဟာလေလုယာရှေ့ကိုတလန်းတိုးပါအဲ့လိုလူတွေစီကနေပြီးတော့မှထူးခြားတဲ့တတ်သိခံချက်ကိုသူများယူယူပြီးပြန်တတ်သိခံလိုက်မယ်။ဒါကြောင့်ဒီနေ့ကျွန်တော်အနေနဲ့ခေါ်ဖိတ်ခြင်း။တည့်ရတတ်တာတွေမှာတကယ်ပဲရှစ်ကိုတလန်းတိုးဖို့အတွက်ခက်ခဲနေတဲ့အရာရှိရင်ဒီနေ့ကျွန်တော်စိတ်ခေါ်မယ်။ဝိညာဉ်ရေးရမှာဖယားနဲ့အသက်ရှင်ရတာနဲ့ပြဿနာရှိ။အဲ့ဒီပြဿနာကြောင့်ရှစ်ထက်တလန်းတိုးဖို့အဲ့ဒီပြဿနာကိုကြော်ဖို့အတွက်ကျမမှာကျွန်တော်မှာအခက်အခဲရှိပါတယ်ဆိုတဲ့သူများခမည်းကိုစွတောင်းပြီးစွတောင်းပြီးစကဲပြဿနာတွေ့တဲ့ရှစ်တိုးသွားတဲ့ပါတီမဲ့ပြဿနာတွေ့တဲ့ရအောင်អော်တဲ့ချက်တော်ညီကိုမောင်းလို့သွေးတို့နာဆွဲတဲ့မိမပြဿနာတွေ့တဲ့ရအောင်ကြော်တဲ့ခမည်းဝိညာဉ်ရေးရမှာစက္ကနေရင်နဲ့ခမားမှာပြဿနာထပ်တွေးလို့ကြော်ဖို့ခက်ခဲနေရင်တင့်ကိုအချိန်ပေးမယ်ဒီညာတင့်ကိုအချိန်ပေးမယ်ဖယားရှင်အောင်းအောပဲတင့်ကိုတိုးတည်မယ်ဟာလေလုယာဟာလေလုယာဆရာမလွယ်ဘူးထင်တယ်ကျွန်တော်စက္ကရင်နဲ့ကျမစက္ကရင်နဲ့ဘာကြောင့်ဒီပြဿနာတွေဖြစ်တာရှင်ကိုထပ်တိုးလိုက်ပါထပ်တိုးလိုက်ပါဖယားရှင်တတ်နိုင်တယ်ဖယားနဲ့အသက်ရှင်ရတာနဲ့ဘာကြောင့်ဒီလိုပြဿနာခက်ခဲဖြစ်နေတာလဲဖယားရှင်တတ်နိုင်တဲ့နောက်ထပ်တလန်းခမည်းတိုးလို့ရသေးတယ်ကြော်ခဲ့ပါကြော်ခဲ့ပါဖယားကိုစက္ကရင်နဲ့ကျွန်တော်ယောဂါတွေပို့တိုးလာတယ်ဘယ်လိုလုပ်မလဲဖယားကိုစက္ကရင်ရတာနဲ့ကျွန်တော်စီပွားရေးတွေပို့ချလာတယ်ဘယ်လိုလုပ်မလဲဖယားကိုစက္ကရင်ရတာနဲ့ငါတို့အိမ်တော်ရေးတွေပို့ဆိုးလာတယ်ဘယ်လိုလုပ်မလဲဖယားနဲ့အသက်ရှင်တာနဲ့ငါတို့အတင်းတော့ပြဿနာတွေပေါ်ကြီးလာတယ်ဘယ်လိုလုပ်မလဲအဲ့ဒီမှာယက်မနေနဲ့ထပ်တိုးလာခဲ့ထပ်ပြီးရှေ့ကိုတိုးလာခဲ့
ဒီမှာဆိုရင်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 
Chama yema pobi sitari shiladala. Longan kaisane patabi pobi piatanari shiladala. Payao saka yene popo soninala. Payao saka yene pobi piatanata nidala. Payao saka yene pobi chama yechu chaladala. Payao saka yene achuere potaladala. Shoji jene shibu tatjolabe. Payashi toti na hallelujah. Payashi toti. Payao tine. Tamashiri amuro saumya. Delogu sitao bini. Saka bini. Take a tata bema. Payao saka yene. Winye yea ma toala ne yene po bibia tanamia shila gede suye. Bine pedo a chaino. Pedo a chaino. Bingo saka bini. Shibu toke. ตะดาวสักกะจิเนลุพะยาเนตวายะดาเนโชกะริปูตูลาพะยาเนตะชีเยดาเนยัตนาปูตะลาบาจองเลพะยาเนตวานิเยดาเนวาเมอชินเนโปซ้องๆลาเดบาจองเลพะยาเนตะชินเนเยดาเนมะเปียวไนบูบาจองเล ยานะตวานิระเวอีตองยิบาจองดิโลพิยาระเดสัลละปิชิโกโตปิสักกะตะมาชิเดเสียเสียมามะยาตะมาอุดอซองจิเมียชิโกลาปิโลสุตองสักกะเสกิชิโกลาปิสุตองเปนเสกิตะชินโนวิญญิโรฮะตินโกกุมาเมโกกวะจิปิชิโกซูนิเดไฉมา เดี๋ยวตะกะเมียโกสักกะยอกเสียเจ็บเสียทุกตะมาหมูโดสองกินยาชิโกลาบิเสียกินยาเสียมายาสุตองสักกะบิติโกพยาชิอาอ้อเวลุลุลิตะกะเมียโกสักกะบะ ธรรมมุตรสงเสียจีนยาสุตองเปเมธรรมมุตรสงเสียมาญาสุตองเปเมเตโนยะตะกะโกสะตะยะตะชะกะวิญญะโรหะเตโนโกกูมามาเปเร